ဒီကိုရောအနေနဲ့လက်ရှိအင်ဒိုနီးရှားမှာဟိုဖန်ကန်တည်တဲ့ထိန်းသိမ်းခံရတယ်ဆိုတာဘယ်ကနေစဖြစ်လဲအဲ့ဒီဟာလေးကိုအခုအရင်နည်းနည်းပြောပြပေးပါလား။ဘယ်လိုမျိုးလဲ။အဲ့ဒီစဖြစ်ကျွန်တော်တို့ကမလေးရှားနိုင်ငံတိကျလို့ရတယ်။အားပဲတိကျပေါ့ဗျ။အဲ့ဒီမှာကျွန်တော်တို့ကသူတို့ပိုင်တဲ့ဂျုံမိနေဆိုပြီးတော့ကျွန်တော်တို့ခံလာတယ်။ဖြတ်ချသွားရပေါ့။အဲ့မှာကျွန်တော်တို့ဒီမှာလှူလာထားတာလေ။ကျွန်တော်တို့ဒီရပ်သားဟုတ်ကဲ့အဲ့ဒါဘယ်အချိန်လောက်ကစဖြစ်တာလဲခင်ဗျာ။ဒါကကျွန်တော်2019ဆလပိုင်း21ရက်နေ့မှာမှတ်ချရညီတို့ညီကိုတို့ဖန်ကန်တည်တဲ့အချိန်မှာဟိုညီကိုတို့လေတစည်းပဲလားနောက်ဘသူတွေပါသေးလဲ။အဲ့ဒါတော့ကျွန်တော်တစည်းမှာကျွန်တော်တို့ဇေတာ4ယောက်ရေခဏတစ်ယောက်ရေပေါ့5ယောက်ပေါ့အဲ့ဒါ5ယောက်မှာ4ယောက်ရေကျွန်တော်ဇေတာတွေတော့ပြန်ပုံတယ်။ဒါကဒီမှာရှိတာလူကခေါလုံးကျွန်တော်တို့ခဏတိုင်တိုင်းကငင်းကြီးလို့ပြောထားတယ်။အဲ့မှာ player 4ရှိဒီမှာသူက DS ကိုကျွန်တော် DS လာပိုင်းကြောက်ဒါက player 4ရှိအခုညီကိုတို့နဲ့အတူအဖမ်းခံရတာဆိုရင်မြန်မာနိုင်ငံသားဘယ်နှဦးပါလဲတခြားနိုင်ငံသားတွေရောဘယ်နှဦးလောက်ပါလဲကျွန်တော်မြန်မာနိုင်ငံသားတော့ဟိုလိုကိုဦးရှိတယ်ကျွန်တော်တို့တနင်္သာရီတိုင်းကညီဦးရဲ့မွန်လာမြိုင်ကဒီနေ့ရောဒီနေ့ကနှစ်ဦးရှိတယ်လို့ရှိရင်လာဟိုလူမျိုးကနှစ်ဦးရှိတယ်ဒီအင်းနာနေကြတော့ပုံရှိတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေကစကူရောက်ရှိညီကိုတို့အနေနဲ့ဆိုရင်ဒီငါးဖန်ဆက်လေးကိုလိုက်ဖြစ်သွားတာဘလူချိတ်ဆက်ပြီးတော့လိုက်ဖြစ်သွားတယ်ခင်ဗျာကျွန်တော်တို့ကဘလူချိတ်ဆက်ပြီးလုပ်ဖြစ်သွားတယ်ကျွန်တော်တို့မလေးရှားမှာကျွန်တော်တို့ကလာရဒီငါးဖန်လေးရဲ့မိတ်ဆွေတွေရှိကြတာပေါ့မိတ်ဆွေတွေကလည်းတစ်ဆင့်ပြီးတောင်းရတယ်ဒီငါးဖန်လေးကိုလက်မိသွားဒီငါးဖန်လေးကိုလိုက်တာကရောဒါပထမဆုံးအချိန်ပဲလားအရင်ကရောငါးဖန်လေးတွေလုပ်ဘူးလားအရင်ကလုပ်ဘူးပဲလို့ဟိုရာဒီတစ်ခေါက်ဆိုရင်ကျွန်တော်တို့နှစ်ခေါက်ဝယ်ရတယ်နှစ်ခေါက်ကြည့်တယ်ဝယ်ရတယ်ဒီအရင်ကလည်းလုပ်ခုပါတယ်ဒီငါးဖန်လေးဖန်ကံမတိခင်ပေါ့နော်ညီကိုတို့ဒီငါးဖန်လေးကိုလိုက်ပြီးဘယ်လောက်အကြာမှာဒီလိုမျိုးဖြစ်သွားတာလဲခင်ဗျာဟောလိုက်ပြီးဆိုရင်ကျွန်တော်26ရက်ပဲရ26ရက်ပါဟုတ်ကဲ့အဲ့ဒီလိုဖန်ကံထိပ်ပြီးတဲ့အချိန်မှာရောညီကိုတို့ကိုတို့ဟိုဘယ်လိုစပြီးတော့ဟိုချုံအောင်လည်းဟိုတရားစီရင်တရားရင်ဆိုင်ရတာတွေရောဘယ်လိုမျိုးလုပ်ခဲ့ရတာစီးတယ်ဟုတ်ကဲ့ဒီလိုမျိုးကျွန်တော်တို့တရားရုံးကိုတက်ရတယ်တုံးခါတက်ရတယ်တုံးခါတက်အောင်အတူတူကြော်ရနေတို့တန်ငွေသူတို့အင်ဒိုနီးရှားငွေစုပေါ့တန်50ပေါ့မြန်မာငွေစု350ပေါ့အဲ့လိုတန်ငွေဆောင်ရမှာပေါ့နော်ဆောင်လို့ရှိရင်တို့ပြန်ထုတ်မှာအဲ့ဒါကျွန်တော်တို့ကပြောရင်ကျွန်တော်တို့ကမနိုင်ဘူးမရှိဘူးမရှိဘူးဆိုတော့နောက်တစ်ကြိမ်ပြန်တယ်ဒီစကားပဲပြောတယ်ကျွန်တော်တို့ကတံငွေဆောင်တံငွေဆောင်ဖို့ဆိုတော့မနိုင်ဘူးပေါ့နောက်တစ်ကြိမ်လည်းဒီလိုပါပဲပြောပါတယ်တံငွေဆောင်လို့မနိုင်ပါဘူးအဲ့ဒါနဲ့အေးအဲ့ဒါဆိုရင်ညီတို့ငါတို့လက်ဝက်ကမှထားမယ်ငါတို့လက်ဝက်ကနဲ့ညီတို့လက်ဝက်ကနဲ့ပြင်နိုင်ပြီးတော့ငါတို့ပြန်ပို့ပေးမယ်အဲ့လိုမျိုးထားပြီးတော့လည်းတော်တော်လေးကြာလာပြီအခုဆိုရင်ကျွန်တော်တို့နင်းတောင်ကြည့်လာတော့မှာလေအဲ့ဒါဘာတည်းတယ်မှလည်းမကြည့်ရဘူးဒီကဲတန်းဆိုလွတ်တဲ့ရက်လေးတော့ကျွန်တော်တို့ကြည့်နေတော့ညီကိုတို့အခုနေနေရတဲ့နေရာကစဖန်းတဲ့အချိန်ကလေးကဒီနေရာမှာပဲနေရတာလားဒါမှမဟုတ်ရနေရာပြောင်းဆွေတာတာလားအရင်တန်းကြီးတဲ့နေရာတော့ကျွန်တော်တို့ပတ်တန်လို့ခေါ်ရယ်ပတ်တန်လို့ဆိုရယ်ဒီနေရာမှာကျွန်တော်တို့3လလောက်နေရ3လနေရပြီးတာနဲ့ဒီတန်ကျုံကြီးကနေရာပြောင်းတာတော့အောက်မှာတော့ကျွန်တော်တို့လေတွေသေဘောတွေနဲ့ထိမ့်သိမ်းထားတာပေါ့ဟိုကနေရုံးတက်ရုံးတက်ပြီးရုံးတက်ပြီးတာနဲ့ကျွန်တော်တို့ဒီလောက်တာဒီတန်ကျုံပြင်နေဆဲနေရာဟုတ်ကဲ့မြန်မာနိုင်ငံအစိုးရကိုရောပါတယ်များအခုညီတောင်းကျင်တယ်ညီကိုတို့အနေနဲ့ကျွန်တော်တို့အနေနဲ့ရောဒီလိုပါ။ညာဆက်ချင်မှာပေါ့နော်ပြန်ရအောင်ကျွန်တော်တို့ပြန်ချင်ပါတယ်ကျွန်တော်တို့မိသားစုရဲ့အခွင့်အရေးအများကြီးရှိပါတယ်အဲ့ဒါလေးကျွန်တော်တို့ပြန်ချင်တာပေါ့ဒီဘက်ကမှလုံးမရရေရေကျွန်တော်တို့ဖြစ်နေဆုံးကတော့ကျွန်တော်တို့အများဆုံးပြန်ချင်တာပေါ့